ပြည်ရပန်းလေးအလားနော်တင်းစားပြီးတော့တည်ဆူသွားတဲ့ပိုင်းသေးရောက်ချင်းနဲ့ခန်းစားရပါလေကွယ်နောက်ထပ်ဒါချင်းနဲ့များပြိဿမျိုးဂါရဝပြူမယ်ဆိုတော့တည်ပြစီခါဒီဆိုရှယ်ပြေးပေးမဲ့တချင်လေးရတော့ကျွန်တော်ရဲ့ CD ခေါင်းစဉ်တချင်လေးပါနှင်းစီမေးလို့မြည်ရပါတယ်ဩတင်းစီမေးဆိုတဲ့ CD ခေါင်းစဉ်ဟုတ်ကဲ့ပါဟုတ်ပြီဗျာလေးမဲ့ပြူရမယ်တချင်ပါပဲဒီချင်းကိုဖန်တီးသူလည်းပဲတည်ပြစီတီရီညွန့်ဝေစောဖြစ်ပါတယ်ဩဆရာညွန့်ဝေစုရဲ့လက်ရကောင်းနော်မချစ်တာတော့လည်းပဲနော်ပြစ်ခွန်နှွမ်းရတယ်မနန်းတာတော့လေလွမ်းကပါမြှော်ရတယ်မခေါ်တာတော့လေတော်ဟာပြုံးရတယ်ဆိုချစ်ရှုံးသမားတယောက်ကနှလုံးသားအမှားကျတနည်းအားဖြင့်သူလိုပဲဥပခါပြူပြူလှစ်လှူရှူသွားရှူသွားကိုယ်ရင်ထဲမှာတော့တသင်းသင်းကြည်နေသေးပါဆိုရနှင်းစီမိအကြောင်းခန္ဓာနာစင်မကွယ်ကဲပါပလေတွင်မိုးဆက်တွင်ရိုးရှက်ခါတွင်